ကျောင်းမသွားခင်သင်ချာရည်နည်းနည်းကြည့်သွားမယ်။ဘာဖြစ်လို့လဲဆိုတော့ဖြစ်ရကျောင်းမှာမနက်ပိုင်းအတန်းအချိန်ကသင်ချာအချိန်ဖြစ်တယ်။ပြီးတော့သင်ချာစရာစာရင်းမိပါတယ်။ဖြစ်ချင်တော့ဖြစ်ပြွားအရှိဆုံးတော့မှထိုင်တာပါ။ဆရာရဲ့ရှေ့တက်တက်မှာပါ။ဆိုတော့ဆရာနဲ့အနည်းဆုံးမှထိုင်တဲ့အတွက်ကြောင့်မလို့စာရည်မကြည့်သွားလို့မဖြစ်ဘူးပေါ့နော်။အဲ့တော့ဖြစ်အဓိကထားပြီးကြည့်ဖြစ်တာက
Aku pilih jauh yang baru. Aku arah tengah sini, baik salur suria kendi mahu tua sama apa. Kendi mahu ini dari masa sejarah lepas temen tahu kan? This is definitely for you. Study abroad na pata biyo academy education ma counseling to lo pare toro asin pye pare akel lo ko study abroad lo phu season shi ye soe no academy education recommend lo pare chang sin chein ma tai ke nai wa law so biyo pyan li shi ye bo no baw lo le soro a pyan cha yin line ga yan jet de takha li cha yin thai phu mo pyo na ma tai yap phu raw nya ma shi chu aku chang a ni ain pyan na lan ma bai sa lo so biyo zee de ma takhu khu wae sa ma ba ဒီဆိုင်ကရခိုင်မှုတည်နေမဖတ်တော့ရခိုင်တော့ကတော်တော်လေးစားလို့ကောင်းတယ်ရခိုင်မှုတည်ဆိုဒါဆိုရင်လေးရပါရှိရအခုဖြူရခိုင်ခိုင်ကြောင်မှာထမင်းတော့စားမှာပါကဲဒါဘုဇုံကမွန်းချေတမောတိတော့ငါဘာငါလည်းမသိဘူးဒါလည်းမသိဘူးဒါလည်းမသိဘူးအာဒါငါပြီဒါရောကိုင်လန်ကျော်ပါဒီဟင်းပွဲကတော်တော်ကြားရပြပြထမင်းစားပြီးခန်ဒီမှာဒီပွဲကိုလာချိုင်ပြီးတော့အရွေးပြုတ်စားရတဲ့အတိုင်းမှာဘာရတာမှမရှိဘူး
ကျွန်တော်ကဒီကနေ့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